မင်္ဂလာပါခင်ဗျာဒူလေးအွန်လိုင်းကနေကြိုဆိုပါရစေ။အင်တာနက်ဆာမျက်နှာတွေပေါ်ကစိတ်ဝင်စားစရာသတင်းတွေကိုပြပြပေးမှာဖြစ်ပါတယ်။ပထမဆုံးပြပြပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့ဒါမင်းညကမန္တလေးမြို့မှာမိလောင်ခဲ့တဲ့မိလောင်မှုကိုဒရုန်းနဲ့ရိုက်ကူးထားတယ်ဆိုတဲ့ဗီဒီယိုဖိုင်လေးအကြောင်းကိုပြပြခြင်းပါတယ်။ဒါကိုတော့မြန်မာ Fire Service Department ကနေတင်ထားခဲ့တာပါ။ Skywalk အဆောက်အုံမိလောင်မှုဆိုပြီးတော့ဒါ credit ကတော့ကိုအောင်မျိုးထွန်းကိုပေးတာတွေ့ရပါတယ်။ဒီမှာဆိုရင် Skywalk အဆောက်အုံတာဝါမိလောင်မှုကိုဒါကောင်းကင်ဒရုန်းနဲ့အတူတူရိုက်ကူးထားတဲ့အချိန်မှာမိသားကားပေါင်းများစွာကနေဒါဝိုင်းဝင်းပြီးတော့ငြိမ့်တက်နေတယ်။ဒီအဆောက်အုံကြီးတစ်ခုလုံးဒီပါဒါမိတွေလောင်ကျွမ်းနေတယ်ဆိုတာကိုဒီဗီဒီယိုထဲမှာမြင်တွေ့ရမှာဖြစ်ပါတယ်။ဒီဗီဒီယိုကိုတော့လူပေါင်း 2,000 နီးပါးကနေဒါမျှဝေထားတာကိုလည်းတွေ့ရပါတယ်။လူပေါင်း 9,000 နီးပါးကနေကြည့်ရှုထားတာကိုလည်းတွေ့ရပါတယ်ခင်ဗျာ။ comment တွေမှာကြတော့အဲမိသားဌာနကလည်းအခုလိုမျိုးအရေးကြုံလာတဲ့အခါမှာနီးပညာအကူအညီယူပြီးမိငင်းတက်ဖို့ဒရုန်းတွေကိုဝယ်ထားတဲ့တဲ့ဒါမျိုးတွေရေးထားပါတယ်။มันเลยมีโบบิวถั่วลาอยู่เจ๊นแล้วชื่อเลยบาดนี้นอกจ้องอย่างนี้ทุกคู่ก็တော့ดาคุณน่ะก็มีหลอมมูเนี่ยปัดตะပြီးတော့อี้บอแกเซยอภเษกายก็ตินหน้าได้โพสต์เลยจ้องบาดานอกซ้องยะมีหลอมมูนอกซ้องยะตะดิ้นဆိုပြီးတော့ตินหน้าล่ะဖြစ်ပါတယ်ดาสกายวอลเซ็นเตอร์มีหลอมมูนอกซ้องยะตะดิ้นก็တော့เตะဒါ18ရက်နေ့ဇန်နဝါရီ18ရက်နေ့ဒီမနေ့နှစ်နာရီအချိန်မှာတဲ့မိထိနိုင်ခဲ့ပြီးတော့တဲ့9နိုင်ခွဲအချိန်မှာမိငင်းခဲ့ပါတယ်တဲ့မိသားရမှာပလဲငွေအောင်မိသားစခန်းကကိုဟိန်းထက်အောင်27နှစ်ကတော့မေးရမေးရိုးဖူးအောင်ပြီးမေးစစ်ပေါက်ပြဲသွားပြီးတော့တဲ့ဒါနာကျင်တန်းရာစိုးရင်ရနဲ့ရရှိသွားပါလေတဲ့မဟာအောင်မြင်မျိုးမိသားတပ်ဖွဲ့ကအရန်မိသားခွဲမှုဦးသက်နိုင်ထွန်းအပါဝင်နဲ့အရန်မိသားတပ်ဖွဲ့နဲ့ဦးကတော့ဒါထိခိုက်တံရတွေရရှိခဲ့ပါလေဆိုပြီးတော့ဒီမိလောင်ကြောင်းမှုနဲ့ပတ်သက်ပြီးတော့ဒါကက်ဆယ်မိငင်တက်ခဲ့တဲ့မိသက်သမားတွေရဲ့နောက်ဆုံးရအခြေအနေတွေကိုလည်းရေးထားတာဖြစ်ပါတယ်။အခုမြင်တွေ့ရမယ့်ဗီဒီယိုဖိုင်တစ်ခုကတော့ဒါအလုတ်အရန်အလုတ်လုံးနဲ့တရုတ်နိုင်ငံကဆရာဝန်တယောက်ဟာသူ့ရဲ့ကျမ်းမာရေးကိုထိခိုက်သွားတယ်ဆိုတော့ဗီဒီယိုဖိုင်တစ်ခုဖြစ်ပါတယ်။ဒါကိုတော့ China Morning Post ဆိုတဲ့ Facebook Page မှာတင်ထားတာပါ။ဒီထက်မှဆိုရင်ဒါအလုတ်အလွန်ကြုံလုပ်တဲ့ဆရာဝန်ဟာဓာတ်လေကားနဲ့အတူသူ့ရဲ့ကားကိုသွားတဲ့အချိန်မှာဒါလေကားတွေကဒါ CDB တွေကပါကင်ရ CDB တွေမှာသူအလုံးကြုံလုတ်ပြီးတော့ဒီလိုခဏခဏပြစ်လဲပြီးတော့သတိမေ့သွားတဲ့အကြောင်းတွေလည်းဗီဒီယိုဖိုင်မှာတွေ့ရမှာဖြစ်ပါတယ်။ဒီဗီဒီယိုဖိုင်လေးကိုတော့လူပေါင်း 11,000 ကျော်ကနေမျှဝေထားပါတယ်။ကြည့်ရှုထားတဲ့လူပေါင်းကတော့တသန်းကျော်ကနေကိုမျှဝေထားတာကိုလည်းတွေ့ရပါတယ်ခင်ဗျာ။ဒီဆရာဝန်ကနောက်ဆုံးသူစေးရုံတက်နေတဲ့အချိန်မှာတော့မှသူ့ရဲ့နေ့စဉ်ဆောင်ရွက်ရတဲ့စေးရုံမှတ်တမ်းတွေကိုဒါအလုတ်ကင်လုံနေတာကိုလည်းတွေ့ရပါတယ်သူခေါင်းပေါက်ပြီးတော့ဒါတွားလဲကျိုးသွားလဲဆိုပြီးတော့ဒီဗီထိုင်ထဲမှာမြင်တွေ့ရမှာဖြစ်ပါတယ်ဒီဗီထိုင်လေးကတော့ Facebook သုံးဆွဲတဲ့လူတွေဒါ share နေကြတဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်ဒါကတော့ sorry IBA နိုင်ငံမှာဒါတရဲတွေကနေလေ့ကျင့်ခန်းလုပ်တယ်ဆိုပြီးတော့ခက်စားနေတဲ့ဗီဒီယိုဖိုင်တစ်ခုဖြစ်ပါတယ်ဒီထက်မှဆိုရင်ဒါလူတယောက်မှမရှိတဲ့ဒါအားကစားပစ္စည်းတွေဟာသူ့အလိုလိုလှူရှားနေတာကိုလည်းမြင်တွေ့ရမှာဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးကိုတော့လူပေါင်း 98,000 နီးပါးကနေကြည့်ရှုထားကြပါတယ်လူပေါင်း 8,000 နီးပါးကနေမျှဝေထားတာကိုလည်းတွေ့ရပါတယ်ဒီဗီဒီယိုဖိုင်လေးကိုလည်းကြည့်ရှုနိုင်ပါတယ်ခင်ဗျာယာမာလာနဆာယာမာမ်တာရမာဒမ်မစ်မာရာလာအီလာဟ်အီလ္လာဟ်လာအီလာဟ်အီလ္လာဟ်အခုမြင်တွေ့ရမယ့်ဗီဒီယိုဖိုင်တစ်ခုကတော့ဒါဥရောပနိုင်ငံကကပိုင်းနိုင်တွေအကြောင်းကိုရိုက်ကူးထားတဲ့ဗီဒီယိုဖိုင်လေးတစ်ခုဖြစ်ပါတယ်။ဒါဥရောပနိုင်ငံကကပိုင်းနိုင်အမျိုးသမီးတွေဟာသူတို့နိုင်ငံကိုလာရောက်လေပတ်ကြတဲ့ဒါအရှိတိုင်းနိုင်ငံသူတွေအပေါ်မှာဘယ်လိုပုံစံမျိုးကပိုင်းတွေနိုင်လဲဆိုတာဒါခီးတွေတွေကိုတိုင်သူတို့ကိုသူတို့မှတ်တမ်းတင်ထားတဲ့ဗီဒီယိုဖိုင်ကနေဒါပြန်ပြီးတော့တွေ့ရှိထားတဲ့ဗီဒီယိုဖိုင်လေးတစ်ခုလည်းဖြစ်ပါတယ်။ဒီဗီဒီယိုဖိုင်လေးကိုတော့ link pump ဆိုတဲ့ဒါအကောင့်ကနေတင်ထားတာပါ။လက်ရှိချိန်ထိတော့လူပေါင်း 2,000 ခွဲနီးပါးကနေဒါမျှဝေထားပါတယ်။ကြည့်ရှုထားတဲ့လူပေါင်းကတော့၈တန်းခွဲလောက်ကိုကြည့်ရှုထားတာကိုလည်းတွေ့ရပါတယ်။ဒါဒီအမျိုးသမီးကပိုင်းနိုင်တွေဘယ်လိုလှူရှာလဲဆိုတာကိုယ်တိုင်ဒီဗီဒီယိုဖိုင်ထဲမှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။ကျွန်တော်တို့ဒီဗီဒီယိုဖိုင်လေးကြည့်ရှုနေတဲ့ပဲတူလေးအွန်လိုင်းကနေနှုတ်ဆက်လိုက်ပါတယ်။ DVB ကိုကြည့်ရှုထားတဲ့အတွက်ကျေးဇူးအများကြီးရှိပါတယ်ခင်ဗျာ။